So let's pray.တနင်္လာနေ့ညီလာခံကိုရောက်လာကြတဲ့ပါတီကူစလေတွေဟာစင်နီကလှုပ်ကြံမှုကြိုးစားခံခဲ့ရတဲ့သမရဟောင်းထရမ့်အတွက်စုမုံတောင်းခဲ့ကြပါတယ်။အခုလိုအဖြစ်အပျက်ကြောင့်ရွေးကောက်ပွဲစီရင်တစ်ခုလုံးပြောင်းလဲရှိလာတယ်လို့ Milwaukee ခိုင် Republican ဥက္ကဋ္ဌ Hillary O'Dillon ကပြောပါတယ်။ The whole campaign ရွေးကောက်ပွဲစီရင်တစ်ခုလုံးပြောင်းလဲသွားပါတယ်။စီရင်သတင်းစကားတစ်ခုလုံးပြောင်းလဲသွားပါတယ်။ကျွန်တော်တို့ကိုယ်စားလှယ်လောင်းကိုစုံတူဦးကတပ်ဖြတ်ဖို့ကြိုးစားခဲ့တာလေ။သမ္မတဟောင်းဒေါ်နယ်ထရမ့်ကတော့သူ့ရဲ့အစီအစဉ်တွေပြောင်းလဲသွားအောင်လို့သူ့ကိုတက်ဖြတ်ဖို့ကြိုးစားသူကိုခွင့်မပြုနိုင်ဘူးလို့ Trip လူမှုကွန်ရက်မှာရေးပါတယ်။ Missouri ပြည်နယ်ပါတီကိုယ်စားလှယ် Amy Declaw ကတော့ဒီဖြစ်ပျက်ပေါ်သူ့ရဲ့အမြင်ခုလိုပြောပါတယ်။ Every time something happens ခုခုဖြစ်တိုင်းသူ့ကိုပိုးပြီးတော့အနိုင်ရဖို့လုပ်လေလေလို့ကျွန်မတို့ခံစားရပါတယ်။သူဟာတကယ့်ကိုဒဏ္ဍာရီဆန်တဲ့ဇက်ကောင်ပါ။ဒီလန်ချင်းမရမျိုးရဲ့ဟိုတယ်တစ်ခုမှာတော့တောင်ကရိုလိုင်းနားကလာတဲ့ကုစလေဖွဲ့ဟာစနေနေ့တုန်းကဖြစ်တဲ့အဖြစ်ပြက်နဲ့ပတ်သက်လို့ဒါကသူတို့ကိုပို့ပြီးတော့ခိုင်မာလာစီရဲဆိုတာကိုပြောနေကြပါတယ်။သမ္မတထရမ့်ကလည်းတနက်ကြီးကသူ့ရဲ့နေရွက်အပေါ်ကိုရှက်ထိမှန်ပြီးတဲ့နောက်ပြန်ထလက်သီးဆုပ်ပြီးတော့တိုက်ပွဲဝင်ကြစုဆိုပြီးတော့တုံ့ပြန်ခေချွေးခဲ့ပါတယ်။ Evan Julian ဟာ Greenville KI Republican ဥက္ကဋ္ဌဖြစ်ပါတယ်။The stand and fight that ကောင်းကင်ပြားနဲ့အမေရိကန်အလံနဲ့မျက်နှာပေါ်မှာသွေးစာတွေနဲ့ပြန်ထပြီးတိုက်ပွဲဝင်နေတဲ့သမိုင်းဝင်ဓာတ်ပုံဟာတကယ့်ကိုအသက်ဝင်လှပါတယ်။တနက်သမားဟာလူအမြောက်များတည်စီနိုင်တဲ့ AR မျိုးစား rifle တနက်ကိုတုံးခဲ့တာပါ။ဒါပေမဲ့ဒီဖြစ်ပျက်ကြောင်းတော့တနက်ထိန်းချုပ်ရေးဆိုင်ရာ Republican Party ရဲ့ရည်ရည်ချက်ကိုပြောင်းလဲစီမှာမဟုတ်ဘူးလို့တောင်ကရိုလိုင်းနားပြည်နယ်ကုစလေတူကပြောပါတယ်။It's not the danger of the gun. ဒါကတနက်အန်ဒီရေမဟုတ်ပါဘူး။တနက်ကမသင့်တော်တဲ့လူရဲ့လက်ထဲကိုရောက်သွားလို့ဖြစ်တာပါဆိုပြီးတော့ပြောသွားတာပါ။သမ္မတဂျိုးဘိုင်ဒန်ကတော့တိုင်းပြည်အတွင်းမတူကွဲပြားမှုတွေကိုရွေးကောက်ပွဲနဲ့ဖြေရှင်းနိုင်မယ်။အကြမ်းဖက်မှုဟာဘယ်တော့မှအဖြေဖြစ်လာမှာမဟုတ်ဘူးဆိုပြီးတော့တုံ့ပြန်ပြောဆိုထားပါတယ်။အခုလုပ်နေတဲ့ Republican Party ညီလာခံကိုလည်းလုံခြုံရေးအစီအမံတွေအသေးချပြန်ဆန်းစစ်ဆောင်ရွက်ဖို့အစ်မြင့်အထူးလုံခြုံရေးအဖွဲ့ကိုညွှန်ကြားထားပါတယ်။ညီလာခံမှာလည်းလုံခြုံရေးကိုအထူးပဲတင်းကြပ်ထားတာတွေ့ရပါတယ်ခင်ဗျာ။